လုံးဝမင်္ဂလာပါခင်ဗျာအဲ့တော့ကျွန်တော်ဒီနေ့ကဒီ3လပိုင်းနဲ့ပတ်သက်ပြီးတော့မကန်အခြေအနေလေးတွေဒါမိတ်ဆွေတို့ကိုကျွန်တော်နည်းနည်းလေးဒါမျှဝေသွားခြင်းနဲ့ဒါအကြောင်းအရာလေးတွေရှိတယ်ဆိုတော့3လပိုင်းဆိုတော့ကာလာအတွင်းမှာဒါဘာလေးတွေကြုံရမလဲပေါ့နော်ဆိုတော့3လပိုင်းဆိုတော့ကာလာတို့မှာကိုယ့်ရဲ့ကန်အခြေအနေဒါလူမှုရေးစီးပွားရေးကျန်းမာရေးစသဖြင့်ကိုယ့်အတွက်3လပိုင်းဆိုတော့ကာလာအတွင်းမှာဒါနည်းနည်းလေးသိထားသင့်တဲ့အကြောင်းအရာလေးတွေဒါလိုအပ်တဲ့အကြောင်းအရာလေးတွေဒါကျွန်တော်မိတ်ဆွေတို့ကိုနည်းနည်းလေးဒါမျှဝေပေးသွားခြင်းတာဖြစ်ပါတယ်ခင်ဗျာဆိုတော့ဒီနေ့ live က3လပိုင်းနဲ့ပတ်သက်ပြီးတော့မှအကြောင်းအရာလေးတွေကိုတေချာလေးမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ3လပိုင်းဆိုတော့ကာလာတွင်းမှာကနံပါတ်1ကန်ချီနေအရဆိုလို့ရှိရင်ကောင်းတဲ့ထဲမှာပါတယ်လို့ကျွန်တော်သတ်မှတ်လို့ရတယ်3လပိုင်းဆိုတော့ကာလာကကန်ချီနေကကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်လက်ရှိရောက်တဲ့ကာလာမှာကိုယ်အနေနဲ့အခက်ခဲတွေအဆင်မပြေတာတွေအနှောက်အယှက်တွေများရှိနေမယ်ဆိုရင်3လပိုင်းဆိုတော့ကာလာတွင်းမှာပပျောက်သွားမယ်ဆိုတဲ့အနေအထားမှာကိုယ့်ရဲ့ကန်ချီမာလေးကပုံမူပြီးတော့မှကောင်းမွန်လာမယ်ဆိုတဲ့အနေအထားမျိုးတက်ရောက်သွားတာဖြစ်တယ်ကိုယ့်ရဲ့ကံအခြေအနေကကောင်းမွန်လာပြီဆိုတော့ဒါမိမိရည်ရွယ်ထားတဲ့ကိစ္စတွေနဲ့မိမိလက်ရှိမှကြိုးစားနေတဲ့ကိစ္စတွေအားလုံးနှီးပါဒါအဆင်ပြေတဲ့ဘက်တွေကိုရောက်ရှိလာတာမျိုးပေါ့ကိုယ်ရည်ရွယ်ထားတဲ့ကိစ္စလေးတွေကဒါကြံ့ကြာနေတာလေးတွေခက်ခဲလေးတွေအဆင်မပြေတာလေးတွေရှိနေမယ်ဆိုလို့ရှိရင်လည်းဖြည့်ရှင်းလို့ရလာနိုင်မှာဖြစ်တဲ့အတွက်ကြောင့်ဒါကိုယ့်ရဲ့ဒီအလောက်ကိုင်းနဲ့ပတ်သက်လို့ရောဒီကိုယ့်ရဲ့အတိတ်လွန်ခဲ့တဲ့အတိတ်နှစ်လပိုင်းဆိုတဲ့ကာလတွင်းမှာကိုယ်မလုခဲ့လိုက်ရတဲ့ကိစ္စလေးတွေနှစ်လပိုင်းဆိုတဲ့ကာလတွင်းမှာကိုယ်မဖြစ်ခဲ့တဲ့ကိစ္စလေးတွေရှိမယ်ဆိုရင်လည်းဒါလုံးဝကိုပြန်အဆင်ပြေလာမယ့်ကာလဖြစ်ပါတယ်အဲ့အတွက်ကြောင့်3လပိုင်းဆိုတဲ့ကာလကိုကံကြမ္မာအရလေးလာမယ်ဆိုရင်တော့လုံးဝကောင်းမွန်တယ်လို့ကျွန်တော်တတ်မှတ်ရတဲ့ကာလာလေးတစ်ခုဖြစ်နေလိမ့်မယ်3လပိုင်းဆိုတဲ့ကာလာတွင်းမှာကတတိထားရမယ့်အရာ3ခုရှိတယ်အဲ့ဒါကတော့တောက်ကြသားသမီးတွေတတိထားရမယ်အင်္ဂါသားသမီးတွေတတိထားရမယ်ဗုဒ္ဓဟူးသားသမီးတွေတတိထားပေးရမှာဖြစ်ပါတယ်ခင်ဗျဒီတောက်ကြသားသမီးအင်္ဂါသားသမီးဗုဒ္ဓဟူးသားသမီးတွေအနေနဲ့ကကံအခြေအနေအားဖြင့်ဆိုရင်နည်းနည်းလေးနှိမ့်ကျတဲ့အပိုင်းလေးတွေကိုရောက်သွားမှာအဲ့ဆိုတော့ကံအခြေအနေကနည်းနည်းလေးနှိမ့်ကျသွားတာဖြစ်တဲ့အတွက်ကြောင့်3လပိုင်းဆိုတဲ့ကာလာကိုရောက်သွားတယ်ဆိုရင်တောင်မှမိမိကိုယ်ကိုမိမိအရန်ကြီးကံကောင်းနေရလို့မခံစားရတာမျိုးလေးတွေဖြစ်တတ်တယ်ဒါပေမဲ့ဒီတောက်ကြအင်္ဂါဗုဒ္ဓဟူးကလွဲလို့တခြားနေနိုင်နေဆိုရင်တော့လုံးဝကောင်းတဲ့ဘက်ကိုရောက်သွားတယ်ဥပမာလာလက်ရှိဒီ live ကိုကြည့်နေတဲ့တွေထဲမှာတနင်္လာတို့ကြာတာဘရီတို့တနင်္ကနွေတို့စနေတို့အဲဒီနေနိုင်နေပါမယ်ဆိုရင်က3လပိုင်းဆိုတဲ့ကာလာတွင်မှာဒါထူးထူးခြားခြားတိတိတတာကောင်းမွန်သွားမယ်ဆိုတဲ့အဖြေမျိုးထွက်သွားတာမျိုးပေါ့အဲ့တော့ကြောင့်၃လပိုင်းအတွင်းမှာကံမကောင်းမှုဆိုတဲ့သဘောတရားတွေကတောက်ကြအင်္ဂါဗုဒ္ဓဟူးဖြစ်ပါတယ်တခြားနေနဲ့နေရာတော့ကောင်းယူပေးတယ်ဒီအတွက်ကြောင့်တနင်္လာသားသမီးအင်တနင်္လာသားသမီးကြာတာပရိသားသမီးတနင်္ဂနွေသားသမီးစနေသားသမီးကောင်းယူပေးတဲ့တည်းမှာပြန်ပြီးတော့မပါလာမှာဖြစ်ပါတယ်အဲ့တော့ကြောင့်တနင်္လာသားသမီးတွေအနေနဲ့ကံမကောင်းမှုလို့ခံစားနေရရင်၃လပိုင်းအတွင်းမှာကံအခြေအနေပြန်ကောင်းနေစနေသားသမီးတွေအနေနဲ့ကံမကောင်းမှုလို့ခံစားနေရရင်၃လပိုင်းဆိုတဲ့ကာလတွင်မှာကံအခြေအနေပြန်ကောင်းနေကြာတာပရိသားသမီးတွေအနေနဲ့ကဒါလွန်ခဲ့တဲ့အတိတ်ဒါလက်ရှိရောက်နေတဲ့ကာလတလပိုင်းနှစ်လပိုင်းဒီလိုကာလတွေမှာကံမကောင်းနေရင်လုံးဝကိုပြန်ကောင်းနေတနင်္ဂနွေသားသမီးတွေလွန်ခဲ့တဲ့အတိတ်ကအခက်ခဲလေးတွေများများနေခဲ့မယ်ဆိုရင်ကျွန်တော်တို့၃လပိုင်းတွင်မှာပြန်လည်ပြီးတော့မကောင်းမွန်လာမှာဖြစ်ပါတယ်ခင်ဗျအဲ့အတွက်ကြောင့်သတိထားမယ်နေနံတွေကတော့တောက်ကြအင်္ဂါဗုဒ္ဓဟူးတခြားနေနံတွေကတော့ကောင်းကျိုးပေးတဲ့ထဲမှာပြန်ပါရပါလာတာဖြစ်ပါတယ်ခင်ဗျဆိုတော့၃လပိုင်းဆိုတဲ့ကာလတွေမှာဘလို့နေနံတွေကောင်းကျိုးဘလို့အရာတွေကောင်းကျိုးပေးလာမလဲဆိုတော့များသောအားဖြင့်ငွေကြေးပိုင်းနဲ့ပတ်သက်တာတွေကပို့ပြီးတော့မကောင်းမွန်လာမှာဖြစ်ပါတယ်၃လပိုင်းဆိုတဲ့ကာလတွေမှာကငွေကြေးကကောင်းမွန်လာမှာဖြစ်တဲ့အတွက်ကြောင့်ငွေကြီးနဲ့ပတ်သက်ပြီးတော့မှကြုံနေရတဲ့ပြဿနာတွေဆိုပြန်ပပျောက်တယ်เนาะနားလေတာနားလေတာငွေကြီးနဲ့ပတ်သက်တဲ့ကနှစ်ကနေတနင်္လာနံလေးကဒီနှစ်လပိုင်းနဲ့မှကျတော့တနင်္လာနံလေးအောက်ဆုံးလေးမှရောက်တာအဲအဲ့လိုမျိုးဆိုတော့เนาะ၃လပိုင်းကိုရောက်တယ်ဆိုလို့ရှိရင်တနင်္လာနံလေးကအပေါ်လေးကိုရောက်သွားတယ်အဲအဲ့တကြောင့်မလို့ကျွန်တော်တို့ကဒီတနင်္လာနံဖြစ်တဲ့ငွေကြေးကကတော့ကောင်းသွားတယ်ကောင်းမွန်သွားတာဖြစ်တဲ့အတွက်ကြောင့်တနင်္လာနံနဲ့ဆက်ဆက်ပြီးတော့မှငွေကြေးနဲ့ပတ်သက်တဲ့အခက်ခဲလေးတွေငွေကြေးနဲ့ပတ်သက်လို့မိမိမှကြံ့ကြာနေတဲ့ကိစ္စငွေကြေးနဲ့ပတ်သက်လို့အဆင်မပြေတဲ့ကိစ္စအားလုံးဒီဘက်ကတော့ပြန်အဆင်ပြေသွားနိုင်နေတဲ့အနေအထားမှာငွေကြေးကကောင်းတယ်ငွေကြေးကနဲ့အတူခီးတွေပါတွေ့ဖို့အတွက်ဆိုလည်းကောင်းတယ်။အော်ခီးတွေပါတွေ့ထွက်ဖို့အတွက်အလုပ်ကိစ္စနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ခီးပါတွေ့ဖို့အတွက်ကြိုးစားမှာပဲဖြစ်ဖြစ်ကျွန်တော်တို့၃လပိုင်းဆိုတဲ့ကာလာတော့ကောင်းပါတယ်။အဲဒီတော့ကြောင့်ခီးသွားရခြင်းရှိတယ်။ဒါပြည်ရင်းပြပခီးပဲဖြစ်ဖြစ်အနေဝေးရချာနိုင်ငံရချာဒါခီးတို့ခီးဝေးပဲဖြစ်ဖြစ်ဒါခီးသွားဖို့အတွက်ကိစ္စတွေအဆင်ပြေတယ်ဒီလိုသဘောတရားမျိုးပေါ့နော်ဆိုတော့တနင်္လာနဲ့ကောင်းကျိုးပေးရဆိုတော့များသောအားဖြင့်ငွေကြေးနဲ့ပတ်သက်လို့ကလည်းကောင်းတယ်ဆိုတော့ငွေကြေးကအဆင်ပြေလာတယ်ငွေဝင်လာမယ်ပေါ့ဗျာအဓိကတော့ငွေဝင်ပဲဆိုတော့နော်မြုပ်နေတဲ့ငွေတွေဆိုလည်းဒါပြန်ပေါ်လာမယ်အဲ့လိုသဘောတရားပေါ့နော်ဒီလိုသဘောတရားရှိတာဖြစ်ပါတယ်Okay like and share လောက်ထားပေးပါဦးเนาะ like and share လောက်ထားပေးပါဦးเนาะ Okay ဆိုတော့တနင်္လာနဲ့ကောင်းကျိုးပေးပြီးသွားပြီဘာတွေကောင်းကျိုးပေးမလဲဆိုတော့ OA နဲ့ပတ်သက်တာတွေကောင်းကျိုးပေးပါတယ် OA မြေနေရာထိုင်ခင်းနဲ့ပတ်သက်တာကောင်းကျိုးပေးတာပါအိမ်ပြောင်းဖို့တို့အိမ်ရွှေ့ဖို့တို့နေရာထိုင်ခင်းအပြောင်းရွှေ့တွေဘာတွေလုပ်ဖို့အတွက်တွေဒါမျိုးတွေမှလည်းကောင်းကျိုးပေးတယ်ခင်ဗျအဲ့တော့ကြောင့်အိမ်ရောင်းဖို့ဝယ်ဖို့ငားဖို့ဒါမျိုးတွေကြိုးစားမယ်ဆိုလဲအစ်စ်ပြေနေဦးမှာဖြစ်ပါတယ်ခင်ဗျအဲ၃လပိုင်းဆိုတဲ့ကာလာတွင်မှာက
နောက်ထပ်ကောင်းမွန်လာမယ့်အရာတစ်ခုကမိသားစုနဲ့ပတ်သက်တဲ့ကိစ္စပေါ့နော်ဆိုတော့အဖေမင်းကြီးကိုယ်တော်မှာမိသားစုနဲ့ပတ်သက်လို့ဒါအဆင်မပြေတာများရင်ပြန်အဆင်ပြေလာဖို့မှာအဲပြီးတော့ဒီနှစ်လပိုင်းဆိုတော့ကာလောက်ကြည့်မယ်ဆိုမိသားစုနဲ့ပတ်သက်လို့ကတော်တော်လေးအဆင်မပြေဘူးဆိုတော့လူတော်တော်များများကဒီနှစ်လပိုင်းအတွင်းမှာမိသားစုနဲ့အဆင်မပြေဖြစ်တဲ့ကိစ္စတွေအဖေမင်းကြီးကိုယ်မောင်တော်မတွေနဲ့အဆင်မပြေဖြစ်တဲ့ကိစ္စတွေမိသားစုတွေအကြားအခက်ခဲတွေအများများတယ်အဲဒါပေမဲ့သုံးလပိုင်းမှာကျတော့မိသားစုကိစ္စနဲ့ပတ်သက်တာတွေကကောင်းသွားပြီအဲ့အတွက်ကြောင့်အဖေမင်းကြီးကိုယ်မောင်တော်မတွေနဲ့ပတ်သက်လို့အဆင်မပြေတာတွေများနေမယ်ဆိုရင်ပြန်အဆင်ပြေသွားနိုင်တယ်မိသားစုကံကြမ္မာပြန်ကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်မိမိမှာအခက်ခဲတွေရှိရင်လေမိသားစုတွေစီကနေအကူအညီထောက်ပံ့တွေရရှိနိုင်တယ်ကိုယ့်ရဲ့မိသားစုတွေနဲ့ပတ်သက်ပြီးတော့မှနည်းနည်းလေးစိတ်ညစ်နေရတယ်စိတ်ရှုပ်နေရတယ်ဆိုလို့ရှိရင်လေပပျောက်သွားမယ့်သဘောတည်းရှိတယ်အဲ့အတွက်ကြောင့်မိသားစုနဲ့ပတ်သက်တဲ့ကံကြမ္မာလည်းကောင်းတဲ့တွေကိုပြန်ပါလာတာဖြစ်ပါတယ်โอเคနောက်တစ်ခုကကျတော့ तू ကဘာတွေကောင်းအောင်မလဲနောက်တစ်ခုကကျတော့ तू ကဆာဝက်ဆန်ရဲ့စင်းစရားနဲ့ပတ်သက်တဲ့ကိစ္စအမှုခင်းတဲ့ပတ်သက်တဲ့ကိစ္စဒါလိုအရာတွေကလည်းကောင်းမှုပေးတဲ့ထဲမှာပြန်ပါသွားတယ်အဲ့အတွက်ကြောင့်များသောအဖြစ်ကတော့ကောင်းတဲ့ထဲမှာပါနေမှာနောက်ဆုံးအရေးကြီးတဲ့အရာတစ်ခုကတော့မကောင်းတဲ့အရာပဲပေါ့နော်သုံးလပိုင်းဆိုတဲ့ကာလတွေမှာလုံးဝမကောင်းတဲ့အရာကတော့ဘာလဲဆိုလို့ရှိရင်မေတ္တာရေးကကြမှာဖြစ်ပါတယ်ဆိုတော့မေတ္တာရေးနဲ့ပတ်သက်လို့ကတော့သုံးလပိုင်းဆိုတဲ့ကာလတွေမှာလုံးဝငြင်းနေတဲ့မှာပါနေမှာဖြစ်တဲ့အတွက်မေတ္တာရေးမှာတော့အားလုံးနှိပါးကအဆင်မပြေဘူးမိတ်ဆွေလည်းမေတ္တာရေးနဲ့ပတ်သက်အဆင်မပြေဘူးကျွန်တော်လည်းမြေတားရည်နဲ့ပတ်သက်အဆင်မပြေဘူးဆရာပါဆိုတော့သုံးလပိုင်းဆိုကာလာမှာကမြေတားရည်ကံကြမ္မာညံ့မှာဖြစ်တဲ့အတွက်ကြောင့်မြေတားရည်နဲ့ဆက်ဆက်လို့ပြဿနာလေးတွေဖြစ်တတ်တယ်ဆိုတော့အဖေမင်းကြီးကိုမြေတားရည်နဲ့ပတ်သက်လို့ဆိုတော့ဟိုပါပေါ့ကိုချစ်ခင်ရတဲ့သူတွေကိုတန်ရုံးတင်ရှိရတဲ့သူတွေဒါကိုရဲ့ချစ်သူရည်သားကိုရဲ့မိတ်ဆွေတငယ်ချင်းဒါလေးနဲ့ပတ်သက်လို့အဆင်မပြေတာဖြစ်တတ်တဲ့သဘောတရားပေါ့နော်မြေတားရည်ကံကသုံးလပိုင်းအတွက်မှာမြေတားရည်ကံတစ်ခုပဲညံ့မှာကျန်တဲ့အကုန်ကောင်းတယ်ဆိုတော့မြေတားရည်ကတော့တတိထားချစ်သူရည်သားတွေဆိုတဲ့စကားများရတဲ့ရံဖြစ်တတ်တယ်မမျော်နေမနဲ့ပြတ်သွားရတယ်မထင်မဖက်နဲ့ပြတ်တတ်တယ်ဆိုတော့ချစ်သူရည်သားတွေပြတ်တာအများဆုံးလဲဒါဖြစ်နိုင်ကြတော်တော်များတယ်လိုင်းပေါ်မှာမိတ်ဆွေတို့လေ့လာကြည့်မယ်ဆိုတော့အဲ့သုံးလပိုင်းဆိုတဲ့ကာလတွေမှာလိုင်းပေါ်မှာဆိုလဲပွဲတွေကြီးမဖြစ်နေမှာအဲ့လိုမြေတားရည်နဲ့ပတ်သက်တဲ့ပွဲအဲ့လိုပုံစံမျိုးပေါ့နော်အဲ့လိုမျိုးဖြစ်ပါလိမ့်မယ်ခင်ဗျာအဲ့ဒါကဒါ၃လပိုင်းနဲ့ပတ်သက်လို့ဒါမိတ်ဆွေတို့သိထားသင့်တယ်အကြောင်းအရာဒီပါမြေတားရေကန်တစ်ခုပဲညံ့မှာမယ်ကျန်တဲ့အကုန်ကောင်းတယ်အဲ့ဒါဆိုတော့၃လပိုင်းဆိုတဲ့ကာလမှာကဘလို့ဖြစ်လဲဆိုတော့ရှင်အလုပ်တွေရမ်းကြိုးစားလို့ကောင်းတယ်လုပ်တွေလုပ်လို့ကောင်းတယ်လုပ်ငန်းတွေပတ်သက်အဆင်ပြေတယ်အလုပ်တွေတိုးချဲ့လို့ကောင်းတယ်လုပ်ငန်းတွေအများကြီးပဲစတင်လို့ကောင်းတယ်အဲ့လိုကာလမျိုးဖြစ်နေမှာအဲ့လိုမျိုးမကောင်းတာမြေတားရေနဲ့ပတ်သက်မကောင်းနော်အဲ့လိုမျိုးဟိုကိုယ့်ရဲ့ချစ်သူရည်သားနဲ့လုပ်ငန်းတွဲလုပ်နေရဆိုတာသတိပို့ထားအဆင်မပြေတာပို့ဖြစ်တယ်လေနော်အဲ့လိုမျိုးပြီးတော့ကိုယ့်ရဲ့ချစ်သူရည်သားကတောက်ကြတို့အင်္ဂါတို့ဟိုဟာဘုတ်တခုတို့ဖြစ်နေတဲ့တတိထားပေါ့နော်ဆိုတော့ကိုယ်လက်ရှိတွဲနေတဲ့ဒါမိတ်ဆွေခုလက်ရှိတွဲနေတဲ့လူကပေါ့နော်မိတ်ဆွေခုလက်ရှိချစ်သူရည်သားမိတ်ဆွေရဲ့ချစ်သူရည်သားကတောက်ကြသာသမီအင်္ဂါသာသမီဘုတ်တခုသာသမီဖြစ်မယ်ဆိုရင်လေအဲ့ဒီတောက်ကြသာသမီအင်္ဂါသာသမီဘုတ်တခုသာသမီနဲ့ပတ်သက်ရင်တော်တော်လေးအဆင်မပြေတာများတယ်ပါတယ်ဆိုတော့များသောအဖြစ်ကတော့ချစ်သူရည်သားရင်းနဲ့ပတ်သက်ရင်မကောင်းတဲ့ကာလပဲ၃လပိုင်းဆိုတဲ့ကာလကလေအဲ့လိုချစ်သူရည်သားအသိရဖို့အတွက်ကြိုးစားမယ်ဆိုလည်းမဖြစ်နိုင်သေးဘူးအဲ့လိုပုံစံမျိုးโอเคပြတ်မယ်ဆိုရင်ရောအစ်တရမလားမရဘူးခင်ဗျချစ်သူရည်သားမရှိတဲ့သူဆိုရင်တောင်မှချစ်သူရည်သားအစ်တမရနိုင်သေးဘူးအဲ့တော့ကြောင့်မေတ္တာရေကံတော့မကောင်း၃လပိုင်းမှာပြတော့မေတ္တာရေကံမကောင်းဆိုတာဖိနေသဘောတရားရမကြည့်ရင်ကြည့်ရင်မကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကစကားလာလေးသုံးပြောမယ်ဆိုဘယ်လိုပြောလို့ရလဲဆိုတော့မေတ္တာရေထက်ပိုဦးစားပေးရမယ့်ကိစ္စပေါ်နေတတ်တယ်အဲ့လိုပုံစံမျိုးမေတ္တာရေထက်ဦးစားပေးရမယ့်ကိစ္စဆိုလို့ရှင်တာနားလေလားအလုပ်ကိစ္စတွေဖြစ်ကောင်းဖြစ်မယ်အကြောင်းကိစ္စတွေဖြစ်ကောင်းဖြစ်မယ်ပညာရေးကိစ္စတွေဖြစ်ကောင်းဖြစ်နေမယ်မိသားစုအခက်အခဲလေးတွေဖြစ်ကောင်းဖြစ်နေမယ်ဆိုလိုချင်တာကတော့မေတ္တာရေးကအဲ၃လပိုင်းမှာမေတ္တာရေးကအရေးမကြီးနေဘူးဗျာမေတ္တာရေးထက်အရေးကြီးတဲ့ကိစ္စပေါ်နေမှာအဲ့လိုမျိုးဆိုတော့များသောအားဖြင့်တော့အလုံးနဲ့ပတ်သက်လို့ဖြစ်နိုင်တယ်အဲ့တော့ကြောင့်မေတ္တာရေးထက်ပိုဦးစားပေးရမယ်အလုပ်ကိုင်ကိစ္စတွေရှိနေတတ်တာဖြစ်တဲ့အတွက်မေတ္တာရေးကအောက်ဆုံးမှာရောက်နေမှာโอเคဆိုတော့သုံးလပိုင်းဆိုတဲ့ကာလာတွင်မှာကိုယ့်ရဲ့ကံကြမ္မာလေးကကောင်းမွန်နေအောင်ဒါဒီဘူယိုလေးကိုကြည့်နေတဲ့သူတွေထဲမှာဒါတောက်ကြသသမီးတို့အင်္ဂါသသမီးတို့ဗုဒ္ဓဟူသသမီးတို့ပါမယ်ဆိုရင်ဒါဒီရတရားလေးကလုတ်ကိုလုတ်တဲ့ရတရားလေးဒါတစ်ခုဖြစ်ပါတယ်ခင်ဗျသုံးလပိုင်းတွင်မှာကံကောင်းသေးဖို့အတွက်ရတရားပါနော်ဒါတခြားနိနံနေလေဒါလုတ်လို့ရပါတယ်ခင်ဗျပါနော်ဆိုတော့ကျွန်တော်ဒါလေးလဲဒါမိတ်ဆွေကိုဒါမျှဝေပေးသွားခြင်းတာလေးတွေကျွန်တော်ရှိပါတယ်ခင်ဗျဆိုတော့သုံးလပိုင်းဆိုတဲ့ကာလာတွင်မှာမိမိရဲ့ကံကြမ္မာလေးကောင်းမွန်လာသေးဖို့အတွက်ဆိုလို့ရှိရင်ပကံပြားလေးပကံပြားလေးပကံလုံးလေးပေါ့နော်ပကံလုံးလေးတစ်ချက်လိုအပ်ပါတယ်ပကံလုံးလေးတစ်ခုလိုအပ်ပါတယ်ခင်ဗျာပကံလုံးလေးဆိုတာကကျွန်တော်တို့ဟိုရေနွေးချမ်းတောက်တဲ့ပကံလောက်လေးဆိုလည်းရတယ်ခင်ဗျာအဲရေနွေးချမ်းပကံမရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီလိုတရုတ်တူစားပကံလုံးလေးရှိမယ်ဆိုရတယ်ခင်ဗျာနော်ဆိုတော့ပကံလုံးလေးလိုအပ်ပါတယ်ခင်ဗျာဆိုတော့ပကံလုံးလေးရပြီဆိုရင်အဲ့ပကံလုံးလေးထဲမှာကျွန်တော်တို့တကြားလေးတစ်ဝက်လောက်လေးထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာနော်ပကံလုံးလေးပကံလုံးလေးရှိမှသဘောကုန်လေးခင်းလိုက်မယ်သဘောကုန်လေးပေါ်မှာเนาะပကံလုံးလေးတင်လိုက်မယ်ပကံလုံးလေးပေါ်မှာပကံလုံးလေးတဲကိုကျွန်တော်တို့တကြားလေးဒါတဝက်လောက်လေးထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာတကြားလေးထည့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့အပေါ်ကနေကျွန်တော်တို့အမွှေးတိုင်လေးငားတိုင်အပေါ်ကနေတကြားလေးအပေါ်ကနေအမွှေးတိုင်လေးငားတိုင်စိုက်လိုက်ပါစိုက်ပြီးသွားတော့မှအမွှေးတိုင်လေးကိုမီးထွန်းညှိပြီးတော့မှမိမိအိမ်မြတ်စွာဘုရားမှာကက်လုပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆူတောင်းရမယ့်သဘောတရားလေးက
ตงละไปสุดกาลาดีมากะจะมาอาพี่ก้าวโมมาดีนั่นละไปมาจงเงียดพี่เปลี่ยนมือดีแทบมาจงว่าบาดีเนี่ยนั่นละไปสุดกาลาดีมากะมาก้าวเนี่ยยาดีตงละไปมาเปลี่ยนก้าวมาดีตงละไปสุดกาลาดีมากะชินีอาพี่ปูมูก้าวโมน่าบาดีตงละไปมาแกงก้าวมาดีถ้าจะพี่ถ้าลุงยูนี่สุดดังไปยามาพี่บาดีเขมียะแล้วว่าไม่ยาดียาลีกาโรตูซาปะแกนตูมโหยีนุยเจนปะแกนปะแกนลงนี่ตะลงเนี่ยมาตะจาลีแท่ไล่ปาไอ้ตะจาลีพอแท่พี่ตัวเนี่ยอพวานี่อมวยไหนนี่ตรงไหนมีเลือดหญิบพี่แล้วมาอพวานี่อมวยไหนนี่ตรงไหนไซไซพี่แล้วมามีมีไอ้เมษาพยามาถ้าท้วนหญิบพี่แล้วมามีท้วนหญิบพี่แล้วมาสุดดองไปยามาဖြစ်ပါတယ်ခင်ဗျာဒါလေးကကျွန်တော်တို့3လပိုင်းအတွက်ကျွန်တော်တို့တစ်လလုံးအတွက်ပေါ့เนาะကျွန်တော်တို့ဒီကံကောင်းစီဖို့အတွက်ရည်ရည်ဖြစ်ပါတယ်ခင်ဗျာ3လပိုင်းတစ်လလုံးကံကောင်းဖို့အတွက်ရည်ရည်ပါเนาะငွေဝင်ရည်ရည်မဟုတ်ဘူးเนาะကံကောင်းဖို့အတွက်ရည်ရည်เนาะဒီရည်ရည်ကိုဘလို့လူတွေလုံးတဲ့လဲဆိုတော့တောက်ကြသားသမီးတွေဒါအထူးလုံးတဲ့နေအင်္ဂါသားသမီးတွေတော်တော်လုံးတဲ့ပါတယ်ခင်ဗျာဘုံသူသားသမီးတွေဒါတော်တော်လေးကိုလုံးတဲ့ပါတယ်ခင်ဗျာတောက်ကြအင်္ဂါဘုံတို့ဟူ3လပိုင်းမှာကံကောင်းဖို့အတွက်ဒီရည်ရည်လေးကိုတေချာလေးကိုလုံးပေးပါခင်ဗျာအမွေးတိုင်း9တိုင်းအေး9တိုင်း9တိုင်းအမွေးတိုင်း9တိုင်းဘယ်လောက်ကြကြထားရမလဲမလို့ဘူးလေအမွေးတိုင်း9တိုင်းကုံသွားပြီဆိုတော့ရပြီလေအမွေးတိုင်း9တိုင်းကုံသွားပြီဆိုလို့ရှင်ရပြီအခုလောက်အောင်မလား3လောက်အောင်ရအောင်မလားလောက်အောင်မလားအခုကရေကလုတ်လဲရတယ်ခင်ဗျာဒါလားလဲကုံနေပြီလေနော်ဆိုတော့အခုကရေကလုတ်လဲရတယ်နော်3လပိုင်းကိုရောက်မှအစလုတ်မယ်ဆိုတော့ရတယ်ဒါ3လပိုင်းတော့ကံကောင်းနေမယ်ရတရားနော်ပကံလုံးလေးလုံးနဲ့မှကျွန်တော်တို့ကြားလေးထက်ကြားလေးထက်ပြီးမှအမွေးတိုင်း9တိုင်းကိုမီးထွန်းညှိပြီးတော့မှကြားလေးထက်မှထိုးထားလိုက်ဩဒါဆိုရပြီခင်ဗျာအမွေးတိုင်းကိုအဲ့တကြောင်ဘာလို့ရမလဲတကြောင်ကိုလည်းစွန့်ပစ်လိုက်ပါခင်ဗျာဘာလို့ဆိုအမွေးတိုင်းနေပေးကြံနေမှာဖြစ်တဲ့အတွက်ကြောင့်စွန့်ပစ်လိုက်လို့ရတယ်ခင်ဗျာစွန့်ပစ်လိုက်ရမှာပါခင်ဗျာโอเคအားလုံးကျေးဇူးတင်ပါတယ်